ါရှင်နက်ထရယ်အင်းလင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဝေမင်္ဂလာပါမင်္ဂလာပါဟုတ်နောက်ရပိုင်းလောက်ဆိုလို့ရှိရင်မြန်မာလူမျိုးတွေအားလုံးရင်ခုန်စွာနဲ့စောင့်နေတဲ့မြန်မာနှစ်သက်ကိုတကြပွဲတော့ရောက်လာတော့မယ်နော်အားလုံးကလည်းပျော်ရွှင်ပြီးတော့ရင်ခုန်ပြီးတော့မှတကြံကာလကိုနှီးမြှုပ်မြှုပ်နဲ့ဖြတ်သန်းမှုအတွက်ပြင်ဆင်နေကြပြီလို့ထင်ပါတယ်နော်အာယမေရောတကြံကာလမှာဘာလို့ဟိုစဉ်းထားလဲအာယမေရရုံလဲတက်ရမယ်နောက်အားရရက်လေးနည်းနည်းတော့ရတယ်နေ့ရက်3ရက်လောက်ရတယ်အဲ့နေ့တွေမှာတော့နေ့ယောဂီလေးသွားဝင်မလားလို့စိတ်ကူးထားတယ်ဆိုတော့နောက်မှုရောမှုလဲတူတူပဲမှုကရုံးလဲတက်ရမယ်ဒါပေမဲ့နောက်ဆုံးရက်တွေကြာလို့ရှင်တော့တရက်ကတော့လင်းမယ်နောက်တရက်ကကျတော့အိမ်မှာမုတ်တွေလုံးမယ်လှူမယ်ပေါ့နော်အာနောက်ထပ်တရက်ကကျတော့ရက်ကွက်ထဲမှာကြေးတဲ့စတူဒီတိုင်းပဲပြစားမယ်အရန်ကောင်းတဲ့စိတ်ကူးပဲနော်မြန်မာလူမျိုးတွေဆိုတာတို့ကအရင်ကတည်းကလှူရတန်းရတဲ့နေရာမှာအရန်ကိုရရောတဲ့သူတွေနော်အခွင့်အရေးရတာနဲ့ရသလောက်ကိုတို့ကလှူနေကြတော့တာအဲ့တော့အဲ့လိုလူမျိုးတွေဆိုတော့ဒီလိုမျိုးအချိန်မှာဆိုလို့ရှင်ပို့ပြီးတော့တော့မှသာလှူကြတန်းကြတာရေအရန်များတယ်နော်အဲ့ဒါကြောင့်မှဆိုလို့ရှင်ယမင်းတို့အမ်မုံလုံးရေပေါ်တို့မုံလက်ဆောင်နောက်ဖြောရည်တွေမျိုးတွေနော်အုံးရှိသီးတို့ပင်မဲ့သီးတို့လို့ဖြောရည်တွေနောက်ပြီးတော့တကြံထမင်းအဲ့လိုစတုတီတားရဲ့အများကြီးပဲကြွေးကြတယ်နော်လူတဲ့သူကလည်းအာပါတရလူစားတဲ့သူကလည်းတပြောတပားနဲ့စားမြင်ရတဲ့သူတွေတော့မှအရင်ကြည့်လို့စရာကောင်းတယ်နော်ဒါပေါ့ရမင်းရဲ့ဒါပေမဲ့သူကကြည်နူးစရာတွေပဲကောင်းမလဲသူကအဲ့လူကြတန်းကြတွေတားမှာဆိုလို့ရှိရင်နေရာဒီမှာစားတဲ့အစားစာတွေပါတယ်နောက်ပြီးတော့ကျမ်းမာရင်လည်းညင်ညွတ်တဲ့အစားစာတွေလည်းရှိရလေဟုတ်တယ်ဒါကြောင့်မလို့ရမင်းရဲ့ဒီတစ်ပတ်မှာဆိုလို့ရှိရင်အဲ့လိုပေါ့နော်ဒီတကြံတွင်းမှာလူကြတန်းကြတဲ့အစားစာတွေတွေကမှတချို့အစားစာတွေရဲ့ကျမ်းမာရေးအတွက်အထောက်ကူပြုတဲ့အချက်တွေကိုပြောပြဖို့အတွက်အစီအစဉ်ထားရည်လေ။အရင်ကောင်းတော့ဗောလို့ဆိုမှုတို့အစီအစဉ်ကိုကြည့်နေတဲ့ပရိသတ်တွေထဲမှာလည်းဒါလှူဖို့တမ်းဖို့စဉ်းစားထားတဲ့သူတွေပါမယ်ဆိုလို့ရှိရင်ဒါမှုတို့ပြောတဲ့အကြောင်းအရာလေးတွေကြည့်ပြီးသူတို့ဘာလူရင်ကောင်းလဲဆိုတဲ့အကြောင်းအရာလေးတွေသူတို့သိတော့မှာဗောအဲ့ဒါကြားလို့ရှိရင်မှုတို့လည်းကုသိုလ်ရရင်လေ။ဒါဗောကဲဟုတ်ပါပြီဒါဆိုလို့ရှိရင်တကြံလို့ပြောလိုက်ဘူးပဲအစားအစာကိုပြင်းပြလဲမော်လုံးကြီးပေါ့ဗောရမဲဒီတကြံဆိုလို့ရှိရင်ဒါအုံးလက်မနက်လေးတွေထိုးပြီးလို့ရှိရင်အဲ့မှာကမော်လုံးကြီးပေါ့လေးလုံးပြီးတော့စားမယ်ပြီးရင်လှူမယ်ပြီးလို့ရှိရင်အဲ့မှာရေကစားကြမယ်ရေပတ်ကြမယ်ပြီးတော့မောလာတဲ့ခါမျိုးကြလို့ရှိရင်လည်းမော်လုံးကြီးပေါ့လေးစားကြမယ်ဒါပေမဲ့တချို့အစားနောက်တန်တဲ့သူတွေဆိုလို့ရှိရင်ကအဲ့မော်လုံးကြီးပေါ်ထဲမှာပါတဲ့ထက်ညက်ခဲအစားတော့ငေုပ်သီးစိမ့်နေထည့်ပြီးတော့စားကြတယ်နော်ဟုတ်တယ်တောင်းတဲ့ကြအုံးမဲတွေလည်းတုတ်ကြအုံးမဲလည်းတုတ်တယ်ဟုတ်တယ်ကဲဟုတ်ပါပြီဒါဆိုလို့ရှိရင်ဒီအစီအစဉ်မှာမော်လုံးကြီးပေါ်ကြောင်ရုံစုံပြောပြလိုက်မယ်နော်မုံလုံးရေပေါ်ဆိုတာဒါမြန်မာလူမျိုးတွေနဲ့ဆိုလို့ရှိရင်အရန်ကိုယင်းကြီးရဲ့အစားအစာပေါ့ယမင်းတို့တကြံတွင်းမှာဒါအထီးကအနေနဲ့စားကြတယ်လှူကြတယ်ဆိုပေမဲ့မုံလုံးရေပေါ်ဒါတစ်နှစ်လုံးပေါ့နော်ဘယ်ချိန်မဆိုဒါလှူကြတန်းကြလေးလည်းရှိရဲစားကြတောက်ကြလေးလည်းရှိရဲမုံလုံးရေပေါ်လုပ်တဲ့အခါဒီမုံလုံးလေးတွေပေါ့နော်ဒီယင်းတွေတွေကိုထည့်ပြုံရင်သူကအူဆုံးထည့်လိုက်ရင်တော့ဟိုးအောက်ခြေကိုကြာပါတယ်ပြီးတော့မုံကျက်သွားပြီဆိုလို့ရှိရင်ဂျာရေပေါ်ကိုပြန်ပေါ်လာတယ်အဲ့ခါကျတော့အတိတ်နမိတ်ကောင်းနေနဲ့ယူပြီးတော့သူ့ကိုကံပေါ်မုံလို့လည်းတင်စားခေါ်ကြတယ်နော်ဟုတ်တယ်နော်နောက်ပြီးတော့မုံလုံးရေပေါ်လုပ်တဲ့အခါမှာကျတော့သူကဆန်နဲ့ကောင်းချင်းဆန်နဲ့ကိုရောကျိပြီးတော့မုံနှင်းလုံးပြီးလို့ရှိရင်အဲ့ဒါလေးတွေကိုလုံးအလုံးပြီးလို့ရှိရင်ထဲထဲမှာထညာခဲလေးတွေထည့်ပြီးလို့ရှိရင်ယူနေစုစုတွေမှာထည့်ပြုတ်ပေါ်လာလို့ရှိရင်စဲပြီးလို့ရှိရင်ရေအေးထဲမှာတော့ခနာစိမ်ပေါ့နော်ပြီးလို့ရှိရင်အဲ့ရေတွေကစိမ်ထားတဲ့မုံလုံးရေပေါ်လေးတွေပကံလေးတွေထည့်ပြီးတော့ဒါအပေါ်အုံးစည်းလေးဖြူပြီးစားလိုက်အောင်ပဲဟုတ်တယ်နော်နောက်ပြီးတော့ကောင်းချင်းဆိုတာကတော့ဒီမြမရိုးရအစားအစာတွေပြီးတော့အမုတ်တွေလုပ်တဲ့နေရာမှာအဓိကသုံးပြည့်တဲ့ဒါအစားဘယ်လိုပြောမလဲအဓိကသုံးပြည့်တဲ့ပစ္စည်းပေါ့နော်ပစ္စည်းဆိုတဲ့အခါကျတော့အဲ့ကောင်းချင်းကိုကျတော့မြမတွေနဲ့ဒါတွဲပြီးတော့ညင်ရတဲ့အစားအစာတခုလို့လည်းပြောလို့ရတယ်နော်ဟုတ်တယ်ဟုတ်တယ်နောက်တစ်ခုကကျတော့ထညက်ပေါ့နော်ထညက်အဲဒီမုံလုံးရေပေါ်ထဲမှာထည့်လုံးတဲ့ထညက်ထညက်ကလည်းဒါဘယ်လိုပဲဖြစ်ဖြစ်ဆေးဘက်ဝင်တဲ့အစွမ်းနေအများကြီးရှိတဲ့အစားအစာပဲလေထညက်ကချိုတယ်ဒါပေမဲ့သူရဲ့ချိုတဲ့အချိုကရင်ကိုအေးစေတဲ့အချိုမျိုးဟိုရင်ပူစေတဲ့အချိုမျိုးမဟုတ်ပါတော့ဒီတကြံတွင်းလိုအချိန်ဆိုတာဒါအပူချိန်ကအမြင့်ဆုံးဖြစ်နေတဲ့အချိန်ဆိုတော့သူတွေကရင်ပူတယ်မောပန်းတယ်အဲ့လိုအချိန်မှာဒါထညက်ခဲလေးကိုစားပေးမယ်ဆိုလို့ရှိရင်ရင်အေးပြီးတော့မှအားပြည့်စေရလေထညက်ခဲကိုမြန်မာချောကလက်လိုတော့ခေါ်ကြတယ်နော်ဟုတ်တယ်နောက်ပြီးတော့ထညက်ကိုကြတော့ main ကလေးတွေဒီဓမ္မရာလာတဲ့အချိန်မှာဟိုထညက်ရင်နဲ့ချင်းပြုတ်ရင်နဲ့ရောပြီးတော့ကြိုပြီးတောက်ပေးမယ်ဆိုလို့ရှင်ရကွာဒီဓမ္မလာလာတဲ့အချိန်မှာခံစားရတဲ့နာကျင်ကြိုက်ခဲတဲ့ဆွဲဝေဒနာတွေအားလုံးလည်းတော့တတ်တာပြောက်ကင်းစေတယ်။နောက်ပြီးတော့ထက်ညက်ကိုပေါ့နော်နေ့တိုင်းစပွဲတင်စောတစုံစီစားပေးမယ်ဆိုလို့ရှင်လေတဲ့ဒီဓမ္မလာလာတဲ့ကောင်မှာနာကျင်ကြိုက်ခဲတာလည်းတော့တတ်တာစေတဲ့။သူကအစာလဲကြည်စီအစာလဲကြည်တယ်ဟုတ်တယ်။နောက်တစ်ခုကကျတော့အဲ့ထက်ညက်နဲ့ဂျင်းနဲ့ကိုပဲရောပြီးတော့စားပေးမယ်ဆိုရင်သူကအဆင့်မြင့်ရောင်းတာတွေတတ်တာစီပြီးတော့မှအဆင့်မြင့်တွေကိုလည်းသူကအားကောင်းစေတယ်။နောက်တစ်ခုကထက်ညက်ကအသားရည်နဲ့သပြင်အတွက်လည်းကောင်းကျိုးတွေအများကြီးပဲရှိတယ်။ကိုဝင်ဆောင်မိခင်လောင်းနေဆိုလို့ရှင်လေသူတို့စီမှာဖြစ်တတ်တယ်ပေါ့နော်သွေးရနဲ့ယောဂါတွေလည်းသူကကောက်ွယ်ပေးနိုင်တယ်နောက်တစ်ခုကအဆုတ်ပွားယောဂါတို့ပန်းနိုင်ရင်ကျယောဂါတို့အဲ့လိုယောဂါမျိုးလည်းကောက်ွယ်ပေးနိုင်တယ်လေကဲဟုတ်ပါပြီကဲထက်ညက်ကြောင့်ပြောပြပါရင်ဆိုတော့အုံဒီကြောင့်ရောအုံဒီကြောင့်လည်းပြောအောင်ပါပေါ့နော်အုံဒီကကြတော့သူကဒီအစီများတယ်ပေါ့နော်အထူးသဖြင့်သူစီမှာပြေးဝစီရအများကြီးပဲရှိတယ်တဲ့အုံဒီဆန်100ဂရမ်မှာအစီက33ဂရမ်လောက်ပါတယ်ပေါ့နော်အဲ့33ဂရမ်အဲ့ပမာဏအားတဲ့လူတစ်ယောက်အတွက်တစ်နေ့တာလိုအပ်တဲ့အစီပမာဏရဲ့တစ်ဝက်လောက်တောင်ရှိတယ်တဲ့ဒါပေမဲ့လို့အုံဒီမှာကိုလက်စထရောကကြတော့မပါဝင်သလောက်ကိုနေ
ေတယ်တဲ့ဟုတ်တယ်နော်အဲ့ဒီအုံသီး 100g မှာပါတဲ့အဆီဓာတ်ပြင်ပေါ့နော်အခြားပင်မှာအာဟာရဓာတ်တွေအနေနဲ့ဆိုလို့ရှိရင်တဲ့ကာဗွန်ဟိုက်ဒရိတ်က 15g ပါတယ်တဲ့အဲ့ဒီကာဗွန်ဟိုက်ဒရိတ် 15g မှာက 6g ကကြတော့အစာမြင်နောက်ထပ် 6g ကကြတော့တခြားဓာတ်တွေပါတာတဲ့အော်ပြီးတော့အဲ့အုံသီးမှာကသွေးတိုအယိုးပါနဲ့အယိုးပါယောဂါတွေကိုကာကွယ်ဖို့အကျိုးပြုတဲ့ဒီပိုတက်ဆီယမ်ဓာတ်တွေကလည်းအများကြီးပါနေသေးတယ်တဲ့ဒါရင်လားဆိုတော့မကသေးဘူးမူရဲ့ဗီတာမင်ဓာတ်တွေဆိုလို့ရှိရင်လည်းသူကဗီတာမင် C B2 B6 เนาะနောက်တန်ဓာတ်မက်ဂနီဆီယမ်ပိုတက်ဆီယမ်အဲ့လိုဓာတ်တွေလည်းပါသေးတယ်ကဲဟုတ်ပါပြီဒါကြောင့်ဒါဒီလိုဆိုလို့ရှိရင်ပေါ့เนาะအခုမလုံးရေပေါ်ထဲမှာပါတဲ့ပစ္စည်းတွေကောက်ငင်းထညက်အုံသီးတို့ကဒါတဘာဝအစားအစာတွေဖြစ်တယ်နောက်ပြီးတော့ကျန်းမာရေးအတွက်ဘယ်လိုအထောက်အကူပြုလဲဆိုတာကိုဒါပရိသတ်တွေအနေနဲ့အကျန်းပြင်းလောက်တော့သိသွားပြီလို့ယမင်းတို့ယုံကြည်ပါတယ်เนาะကဲဟုတ်ပါပြီအဲ့ဆိုရင်နောက်ထပ်ဘာအစားအစာတောင်းထပ်ပြောကြမလဲအဲနွေရာသီရဲ့အပူကိုအန်တူးတဲ့နေရာမှာအကောင်းဆုံးအစားအစာတစ်မျိုးဖြစ်တဲ့မိုးလက်ဆောင်အကြောင်းပြောပြမယ်အဲ့မှာမိုးလက်ဆောင်ကိုယမင်းတို့တောက်တဲ့အခါမှာသူ့ကိုထညက်ရည်နဲ့ရောပြီးတောက်ရတာလေအဲ့တော့ယမင်းတို့ခုနကပြောပြသွားတယ်ပေါ့နော်ထညက်ရည်ကနေထညက်ကနေရနိုင်တဲ့ကျန်းမာရေးဆိုင်အကျိုးကျေးဇူးတွေလည်းထပ်ပြီးတော့ရအောင်မယ်ဆိုတော့ပြောပြချင်ပါတယ်ဟုတ်တယ်မိုးလက်ဆောင်ကလည်းကောင်းတယ်နော်သူကအရသာလည်းကောင်းတယ်နောက်ပြီးတော့ကျန်းမာရေးအတွက်လည်းကောင်းတယ်ပူတဲ့အချိန်ဆိုတော့တင်းတင်းတင်းတော်တယ်နော်ကောင်းပါပေါ့မူရဲ့သူ့ကိုလှုပ်ထားတာလည်းလုံးဝသဘာဝပစ္စည်းတွေပဲလေအမမိုးလက်ဆောင်လုံးမယ်ဆိုလို့ရှိရင်ဒါငစိန်ဆန်ကိုရေစိန်ပြီးရင်စုံမှုရက်ကိုရေစင်အောင်ဆေးပြီးတော့ပပလေးလေးအဲ့စိန်ထားတဲ့ဆန်ရဲ့ဒီစုံမှုရက်ရေကိုနှစ်ခုရောပြီးတော့ကြိတ်ရလာတဲ့အရေကိုတစ်ခေါက်ပြန်စစ်စစ်ပြီးလို့အဲ့ရလာတဲ့အရေကိုမှမီးဖို့ပေါ်တင်ပြီးတော့ညောင်ဆေးကြတဲ့အထိကြိုးရမယ်အကြိုးပြီးတော့ရလာတဲ့အရေကိုပေါ့နော်ယမင်းတို့ဒီမုံလက်ဆောင်ဖက်ဖြစ်လာမဲ့ပုံစံလေးထွက်လာအောင်ပေါ့စကားတစ်ခုခံပြီးတော့အောက်ကကျတော့ရေစလားတစ်ခုရေအေးထည့်ထားတဲ့စလားတစ်ခုကိုခံပြီးတော့အဲ့အပေါ်ကနေကြိုထားတဲ့အရေကိုပေါ့နော်အဲ့စကားကိုဖြတ်ပြီးတော့မှဒီစလားတွေကိုကြောက်တော့ပေါ့နော်အဲ့တော့အောက်ကိုရောက်သွားတဲ့အခါကျတော့သူကပုံစံတကျမိုးလက်ဆောင်ဘက်လေးဖြစ်သွားတာပေါ့ဒါကကျတော့ဒါမိုးလက်ဆောင်ဘက်လုံးကြီးပေါ့နော်နောက်ပြီးတော့အဲ့မိုးလက်ဆောင်အတွက်အစိမ်းရောင်ရဖို့လုပ်တဲ့ဒီစွမှုရက်ဆိုလို့ရှိရင်လည်းအရောင်လေးအဖြစ်ဆိုလည်းအစိမ်းရောင်လေးရတယ်နောက်ပြီးအနက်လေးကလည်းမှုတယ်ပြီးတော့မိုးလက်ဆောင်ဘက်လုပ်တဲ့နေရာမှာအဓိကပါတာတော့ဆန်ဆန်ကျတော့ဒါမှုလို့နိုင်ငံအတွက်ဆိုလို့ရှိရင်ကအဓိကအစားအစာတစ်ခုလို့ဖြစ်နေပြီဆိုတော့သူကဘာတွေအတွက်အကျိုးရှိပြီးတော့ဘာတွေအတွက်ကောင်းလဲဆိုတော့ဒါတကူးတကားကြီးပြောပြဖို့မလိုဘူးလို့ထင်တယ်နော်ဟုတ်တယ်အဲ့စွမှုရက်ကလည်းခုနပြောတဲ့အစိမ်းရောင်လေးရှိရဲ့သူ့ကိုအခုမောလို့တဲ့နေရာမှာယမင်းတို့သုံးတယ်ပေါ့နော်ဒါရင်ပဲလားဆိုတော့မကသေးဘူးတဲ့သူ့ကိုအာယမင်းတို့ထမင်းချက်တဲ့နေရာမှာလည်းထည့်ပြီးတော့ချက်လို့ရတယ်အဲ့လိုချက်မယ်ဆိုရင်လည်းအဲ့လိုအနမ်းလေးမွေးနေတဲ့ထမင်းလေးရတယ်တဲ့ဟုတ်ပါပြီအဲ့တော့အရင်ပြန်စစ်လိုက်မယ်ဆိုလို့ရှိရင်လည်းဒီမုတ်လက်ဆောင်ကလည်းတဘာဝပစ္စည်းနဲ့လှုပ်ထားတာဆိုတော့ကျန်းမာရေးအတွက်လည်းအရန်ကောင်းတယ်နောက်ပြီးတော့အရသာလည်းကောင်းတယ်အခုတကြံအတွင်းမှာလှုပ်ဖို့တန်းဖို့စဉ်းစားထားတဲ့သူတွေရှိတယ်ဆိုလို့ရှိရင်လည်းဒီမုတ်လက်ဆောင်ကိုထည့်ပြီးစဉ်းစားပါလို့မို့တော့အကြံပေးချင်ပါတယ်အော်နောက်တစ်ခါကျတော့မုတ်လက်ဆောင်မှာဆိုလို့ရှိရင်အုံနှုတ်နဲ့ရောထားတဲ့မုတ်လက်ဆောင်ထက်ထညက်ရည်နဲ့ရောထားတဲ့မုတ်လက်ဆောင်ကပိုပြီးတော့ကျန်းမာရေးနဲ့ညီညွတ်တယ်ဆိုတော့လည်းမို့ကတခါတည်းအကြံပေးချင်ပါတယ်နော်အဲ့တော့နှစ်ခုရှင်လိုက်ရင်တော့ထညက်ရေကပိုပြီးတော့ကောင်းလဲဆိုတာအထူးတက်လေပြောနေစရာတော့မလိုဘူးပေါ့နော်ဒါပေမဲ့အုံနှုတ်နဲ့တောက်ချင်တဲ့သူတွေသူကလည်းအုံနှုတ်နဲ့မှကြိုက်တဲ့တည်းရှိတယ်ဟုတ်အဲ့လိုမျိုးဆိုလို့ရှိရင်လည်းကိုယ့်ရဲ့ကျန်းမာရေးနဲ့ချင်းချင်းပြီးတော့ပေါ့နော်ဒီပမာဏလောက်တော့စားလို့ရတယ်ဆိုရင်ကိုစားလို့ရလောက်တဲ့ပမာဏလောက်ပဲစားမယ်ဆိုရင်တော့အရင်ကြီးတော့အနေမဖြစ်တော့ပါဘူးပေါ့နော်ဘာလို့လဲဆိုတော့အုံနှုတ်တို့အုံကြီးတို့ဆိုတာဒါယမင်းတို့မြန်မာမုတ်တွေလုပ်တဲ့နေရာမှာဆိုလို့ရှိရင်လည်းတော်တော်များများမှပါလေးရှိရဲ့ဖြစ်စီပဲလीနော်ဒါလည်းမှန်တာပဲနော်တကယ်ဒါဆိုရင်နောက်တစ်ခုဆိုဘာပြောကြမလဲအဲနောက်တစ်ခုဆိုလို့ရှိရင်တကြံအတွင်းမှာလူကြတန်းကြတာများတာအေးပေါ့နော်အဲဘာလို့လဲဆိုတော့ဒီလိုအချိန်မှာနေရာတိကအရန်ပူတယ်ပူတော့ရေငတ်တယ်ရေငတ်တော့အေးလူကြတယ်လည်းများတယ်နောက်တစ်ခုကကျတော့ဒီပေါ့နော်အခါကြီးရဲ့ကြီးမှာဆိုလို့ရှိရင်ဥပုပ်သတင်းတီလစောက်တီကြတဲ့ဥပုပ်တွေသူတို့ဒီနေလွဲသွားတဲ့အခါပေါ့နော်မလွဲသွားတဲ့အခါဆိုလို့ရှိရင်ဒါညနေဘက်မှာပေါ့အေးလူကြတဲ့ဟာကြီးလည်းရှိတယ်အဒီခေတ်ကကျတော့ငွေရခင်မိတဲ့အခါကျတော့ယမင်းတို့ဘယ်အချိန်မှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်အမျိုးအစားအေးအေးကိုပဲဖြစ်ဖြစ်အလွယ်တကူပေါ့နော်ဝယ်ပြီးတော့လှူလို့ရတယ်ဒါပေမဲ့လှူမဲ့အတူတူတော့ယမင်းကတော့ဒီသဘာဝဖြစ်တဲ့အသီးတွေနောက်ပြီးတော့ဒီလိုရသည့်အတွက်ပေါ့နော်ကိုင်းညီရဲ့နောက်ပြီးတော့ကျမ်းမာရဲ့အတွက်အထောက်အကူပြုတဲ့တသီးဖြော်ရည်လေးတွေကိုပို့ပြီးတော့လှူပေးဖို့ပေါ့နော်အကြံပြုချင်တယ်ဟုတ်ပါပြီယမင်းကဘယ်ဖြော်ရည်ဘယ်အသီးဖြော်ရည်လှူဖို့အကြံပေးချင်တာလဲအော်တဘာဝအသေးလေးကနေရတဲ့ဖြော်ရည်ရတော့အများကြီးပဲပေါ့နော်ဒါပေမဲ့လို့ဒီအချိန်မှာအဆင်ပြေတယ်ရာသီဥတုနဲ့အဆင်ပြေတယ်လူတွေအတွက်ပို့ပြီးတော့ကောင်းမွန်တဲ့အသီးဖြော်ရည်ဆိုလို့ရှိရင်ရမရအောင်ရှစ်သီးနဲ့ပင်မဲ့သီးဖြော်ရည်ရွေးပေးချင်တာအုတ်ရှစ်သီးဖြော်ရည်ဆိုလို့ရှိရင်ဒါဟိုးရင်ကလေးကဒါဆေးဝါးအနေနဲ့သုံးတဲ့အသီးပဲနော်သူကအနံလေးလေးမွေးတယ်ပြီးတော့သူကအသီးပုံမှဲ့လာလေသူကဆေးဘက်ပုံဝင်လေးပဲနောက်ပြီးတော့သူအေးတဲ့အသီးလေးဖြစ်တယ်နော်ဟုတ်တယ်သူကအစာအိမ်နဲ့ဦးလန်းချောင်းအတွက်လည်းအရင်ကကောင်းတဲ့အသီးပဲလေသူရဲ့အမခံအကျိုးကျေးဇူးကဘာလဲဆိုတော့ဝမ်းကိုပျော့ပျော့သွားစေတာအားကြောင့်မလို့ဒီလေကောင်းယောဂဝေဒနာရှင်တွေအတွက်ဆိုလို့ရှိရင်လည်းဒါစားပေးတဲ့နဲ့နောက်ပြီးတော့အုတ်ရှစ်သီးကအစာမကြေတာတို့ဥမာကြီးကိုပိုးဝင်တာတို့အဲ့ဒီဟာတွေလည်းသူကကောက်ွယ်ပေးနိုင်တယ်နောက်ယမင်း
သိတယ်လို့ဆိုလို့ရှိရင်လေဒီဗိုက်တာမင် C ထုတ်တယ်လို့ဖြစ်တဲ့ယောဂါတွေကိုကုမယ်ဆိုလို့ရှိရင်လေဒါအုတ်ရှိတီကိုသုံးပြီးတော့ကုလေတဲ့မှုစားတွေမှာဖတ်ဖို့တလို့ဆိုလို့ရှိရင်အုတ်ရှိတီကဂျာတော့သွေးကိုတန့်စေတယ်ပြီးတော့ဒီသွေးတွေကအစိတ်အောက်တွေလည်းသွားတန့်စင်ပေးနိုင်တယ်တဲ့အော်ပြီးတော့ဒီအသေးနဲ့ကြောက်ကက်ကိုလည်းအကောင်းစီနိုင်တယ်ခန္ဓာကိုယ်လေးကိုမမြင်ရတဲ့ဒီပိုးမွှားတွေဝင်ရောက်နိုင်မှုလည်းသွားတားဆီးခါခွဲပေးနိုင်တယ်တဲ့ဟုတ်တယ်အုတ်ရှိတီကဘလောက်တောင်အစွမ်းရှိလဲဆိုလို့ရှိရင်ဒါကြောင့်မင်းတို့မြန်မာစည်းကမ်းနေမှာဆိုရင်အုတ်ရှိတီမဲ့ကိုချို၏ပူ၏အနေငယ်ဆက်ရှိမီတလိတ်ကိုရုတ်ရော့စေ၏သွေးကိုပွားစေခြင်းလေတလိတ်သဲခြင်းနာအစာရင်နာနဲ့အပူကိုနိုင်၏အဖျားကိုလည်းနိုင်နေနိုင်၏ဝမ်းကိုရွှင်စေ၏ဆိုပြီးတော့ရေးသားထားရလေဒါကြောင့်ရမေအားတချံတွင်းမှာကအသီးဖြော်ရည်လှူပါဆိုပြီးအကြံပေးချင်တာကိုကဲဟုတ်ပါပြီဟုတ်ပါပြီအဲ့ဒါနောက်ထပ်ရွေးချယ်ထားတယ်ပြင်မဲ့သီးဖြော်ရည်ကြောင့်လည်းပြောပြပေးပါဦးပြောပြပါပေါ့ပြင်မဲ့သီးရလည်းဒါဒီရသီးတော့ဆိုရင်ကောင်းတဲ့အသီးမို့လို့ပေါ့နော်ရာချင်းမေကအကြံပေးချင်တာပါအဲသူ့ကိုစူကာသီးလို့လည်းခေါ်ကြသေးရနော်ပြင်မဲ့သီးကိုသူ့အတီးတိုင်းအတီးတိုင်းသူ့ကသူလည်းစားလို့ရတယ်ဒါမှမဟုတ်ရှင်ဖြော်ရည်ဖြော်ပြီးတော့တောက်လို့လည်းရတယ်ဒါကြောင့်တွင်းမှာဆိုလို့ရှင်လေဒါရမင်းမြင်မှုတလို့ဆိုရင်တော်တော်များများလူလေးရှိရဲ့တတိဖြော်ရည်တစ်မျိုးလည်းဖြစ်တယ်ပေါ့နော်အစာထဲမှာဖတ်ဖူးတလို့ဆိုလို့ရှင်ပင်မဲ့သီးတစ်ခွက်စားထဲမှာသူကအစီပါတယ်ပရိုတင်းပါတယ်ကာဘိုဟိုက်ဒရိတ်ပါတယ်ဗီတာမင် A C နောက်တန်ဓာတ်ပါတယ်ပိုတက်ဆီယမ်နဲ့နောက်အမြင့်ဓာတ်တွေပါတယ်လေပင်မဲ့ကကြတော့ဒီစိတ်ဖီစီးမှုတွေကိုလည်းသူကရှော့ချပေးနိုင်တယ်နောက်ပြီးစိတ်ပြပင်တော့ကတို့လည်းတော့ဟုတ်တယ်ရှော့ချပေးနိုင်တယ်เนาะပြီးတော့ကြက်သားတောက်တန်းတာတွေခေါင်းကြိုက်တာတွေအိတ်မပြောတာတွေကိုလည်းတတ်တာစီရဲ့တဲ့ပေမဲ့ဒီဖြော်ရကြတော့ cancer cell ကြီးထွားမှုလည်းရောကြစီတယ်လို့စားရဲမှာမဟုတ်ဖက်ဖို့တယ်ပေမဲ့ဒီဖြော်ရအေးအေးလေးတစ်ခွက်ကတောက်လိုက်တာနဲ့လူကိုချက်ချင်းလန်းဆန်းသွားစီရတယ်ဒါကြောင့်မို့ဒီလိုမျိုးအပူချိန်မြင့်ပြီးလူတွေပင်ပန်းနှွမ်းနေတဲ့အချိန်မှာဒီပေမဲ့ဒီဖြော်ရလှူပါဆိုတော့ရင်းမြတ်တာအကြံပေးချင်တာပေါ့เนาะသူကတောက်လိုက်တာနဲ့ဒါချက်ချင်းကိုလန်းဆန်းသွားမှာလေအဲဒါကြောင့်မလို့အလူရှင်နေအနေနဲ့ဆိုလို့ရှိရင်လည်းခုနကမင်းတို့ပြောခဲ့သလိုပေါ့နော်လူမဲ့တက်မဲ့ဆိုလို့ရှိရင်ပေးမဲ့သီးတို့အုတ်ရှင်သီးတို့အဲ့လိုတွေလေးလူပါဆိုပြီးတော့ဒါအကြံပေးချင်တာပါမှန်တာပေါ့ရင်မြေဒီပေးမဲ့သီးမှာအန်တီအောက်ဆီဒန့်တွေလည်းပါတယ်နောက်ပြီးတော့ခန္ဓာကိုယ်ကိုနုပြူလန်းဆန်းစေတယ်နောက်ပြီးတော့ဗီတာမင် C လည်းပါတယ်အဲ့လိုဓာတ်တွေကြောင့်နှလုံးယောဂါနဲ့ကင်ဆာယောဂါကောက်ွယ်ပေးနိုင်တယ်ခုခံအောင်လည်းသွန်မြင့်တင်ပေးနိုင်တယ်အနာကျက်နှုံလည်းမြန်စေတယ်ကဲဒီလောက်ဆိုလို့ရှိရင်မို့လို့ကဘာဖြစ်လို့အသီးဖြော်ရည်ကိုလူပါဆိုပြီးတိုက်တွန်းလဲဆိုတော့ကိုပရိသတ်တွေအနေနဲ့လည်းသိရှိလောက်ပြီးတော့ရတယ်ပါလေ။ကဲဒါဆိုလို့ရှင်တချမ်းမှာဆိုလို့ရှင်ပေါ့နော်မပါမဖြစ်တဲ့အစားအစာတစ်ခုကြအောင်နောက်ဆုံးပြပြလိုက်တော့မယ်။မျိုးမပြောနဲ့မှုရင်တော့မှန်းကြည့်မယ်။ပြောပါဦး။တချံထမင်းမလားအရင်မှန်လာပေါ့ဒါတချံထမင်းဆိုလို့ရှိရင်တချံအတွက်မပါမဖြစ်တဲ့အစားအစာပဲเนาะအရင်တချံလိုမျိုးရှင်ပူတဲ့အချိန်မျိုးမှာဆိုရင်သူအရင်အရင်အေးစေအစားအစာလေးဖြစ်တယ်လေတချံထမင်းကဘာလဲလို့မေးရင်အရိုးရှင်ဆုံးပြန်ဖြေရမယ်ဆိုရင်ထမင်းကိုရေဆမ်းပြီးစားတာပဲဒါထမင်းကိုရေဆမ်းပြီးစားတဲ့အတွက်ကြောင့်ရေမပူတော့ဘူးပေါ့เนาะအဲတချို့ကကြတော့လေဖျောင်းနဲ့လေးသိနေတဲ့ရေလေးနဲ့ဆမ်းပြီးတော့စားလေးရှိကြတယ်ငါ၆ကျော်တို့ငရုတ်သီး၆ကျော်အနာဘရောတရက်ချင်တော့အဲ့ဒါမျိုးနဲ့တွဲပြီးစားလေးရှိရဲဒါကြတော့တချံထမင်းဆိုတာမွန်လူမျိုးတွေပေါ့เนาะမွန်တိုင်းသားတွေရဲ့ဒါရိုးရအစားအစာလေးဖြစ်တယ်နောက်ပိုင်းမှာတော့သူကဒီစတုတီသားရဲ့ကျွေးရဲ့နေရာမှာလဲကြေကြေပြင်းပြင်းနဲ့လူတန်းလာတာလည်းရှိတယ်ပေါ့နော်ဟုတ်တယ်ကဲဟုတ်ပါပြီအဲ့ဆိုရင်တကြံထမင်းကိုဘယ်လိုချက်ရမလဲဆိုတော့ပြောပြလိုက်မလားပြောပြလိုက်မယ်လေထမင်းချက်ဖို့အတွက်ဆိုရင်ဥဆုံးထဲအိုးထဲမှာရေကိုစူအောင်တဲရမယ်အဲရေစူလာပြီဆိုလို့ရှိရင်အဲ့ဒီကိုစံထက်စံထက်ပြီးတော့နောက်ထပ်ရေစူအောင်ထက်တယ်ပေါ့နော်အဲရေစူလာပြီဆိုလို့ရှိရင်ဒါထမင်းနဲ့ပြီဆိုလို့ရှိရင်ဒါထမင်းရပြီအဲ့ထမင်းပေါ်မှာရမင်းတို့ရေအေးတစ်ခွက်လောက်စမ်းပြီးတော့ခုနကရမင်းပြောတဲ့ငါ၆ကျော်မြုပ်သီး၆ကျော်တရက်ချင်းတော့အဲ့ဒါလေးနဲ့တွဲပြီးစားရလေကဲဟုတ်ပါပြီအဲတချို့ကကြောင့်လေဖျောင်းနဲ့မှုရောစိုက်ကြပြီမယ်လေတချို့ကကြောင့်လေဖျောင်းနဲ့မှုရောမကြိုက်ကြဘူးဒါနဲ့အဲ့လိုမျိုးဖျောင်းနဲ့မှုရောဘယ်လိုလုပ်ရလဲဆိုတော့ရမင်းသိလားသိရပြောပြမယ်နော်အဲ့ဒါကကြတော့လေသူကဖျောင်းနဲ့တရားလုပ်ဖို့အတွက်ဆိုရင်ဥဆုံးရမင်းတို့ဖျောင်းနိုင်ထုံးရမယ်ဖျောင်းနိုင်ထုံးပြီးလို့ရှိရင်ဖျောင်းနိုင်မီးမှုန့်လိုက်မီးမှုန့်လိုက်လို့ရှိရင်မီးစာအနေနဲ့အငွေလေးတွေထွက်လာတယ်အဲ့ဒီအငွေလေးတွေပေါ်မှာရမင်းတို့ကဒီရေအိုးဒါမှမဟုတ်လို့ရှိရင်စလုံးအဲနောက်မလို့ရှင်လဲဒန်အိုးပေါ့နော်တခုခုအဲ့တခုခုကိုအဲ့ဒီမီးစာပေါ်မှာအငွေထွက်တဲ့ပေါ်မှာအုပ်ထားလိုက်7 minutes 15 minutes လောက်အုပ်ထားလိုက်ပြီးကြလို့ရှင်အဲ့ဒီအုပ်ထားတဲ့ဟာကိုချက်ချင်းပြန်လှန်ပြီးတော့အဲ့ဒီရဲ့အဝါပေါ်မှာရေစွတ်ထားတဲ့အဝိစတန်တန်ကိုအုပ်ပေးထားရမယ်ပြီးကြရင်အဲ့ဒီကိုရေထည့်လိုက်ရုံပဲအဲ့ဒါဆိုလို့ရှင်ဒါဖျောင်းနဲ့သင်းနဲ့ရေကိုရပြီခုနရမင်းတို့ပြောသလိုပေါ့နော်ထမင်းပေါ်မှာစမ်းပြီးတော့မှဒကြန်ထမင်းအေးအေးလေးကိုစားလို့ရပြီနီးလက်လေးရလွယ်နော်အဲ့လိုမျိုးနွေနေပူပူမှာရင်အေးစေတဲ့တကြံထမင်းလေးရလေအရန်ကိုအဆင်ပြေရပဲနော်ကဲဟုတ်ပါပြီအခုဆိုလို့ရှင်ကမှုနဲ့ရမင်းအောင်လာမယ့်တကြံအတွင်းမှာကလှူကြတန်းကြဖို့စဉ်းစားနေတဲ့အလှူရှင်တွေကိုလည်းဒါဘလိုဟာလေးတွေကိုလှူပေးတဲ့နဲ့နောက်ပြီးဘေးရာတွေကကျမ်းမာရင်နဲ့ကိုက်ညီတယ်ဆိုတာတွေကိုမှုရပြောပြပြီးသားဆိုတော့ဒါတစ်ဖက်တစ်လမ်းအနေနဲ့လည်းကုညာရောက်မယ်လို့မှုရယုံကြည်ပါတယ်အဲ့တော့လည်းပရိသတ်တွေအနေနဲ့ဂျင်းနဲ့နှစ်သိမ့်မယ်လို့လည်းမှုကပြောလင်ပါတယ်ရှင်ဒါပေါ်ဂျင်းနဲ့နေကြမှာပေါ့နော်ကဲဒါတော့မှုရ
နောက်ရပိုင်းဆိုရင်ဒါနှစ်သက်ကူကာလရောက်တော့မယ်ဆိုတော့ဒါရှင်မင်းတို့ကပရိသတ်ကြီးကိုနှစ်သက်ကူစုမကောင်းလေးလည်းတောင်းပြရအောင်ပါပေါ့ဒါပေါ့အဆုံးမှုလည်းတောင်းပြတယ်မယ်နော်ပရိသတ်များအလုံးနှစ်သက်မှာစိတ်သက်လူသက်အချစ်သက်ကောင်းကျိုးချမ်းသာအသက်တွေနဲ့စိတ်ပျော်ရွှင်ချမ်းမြေပါစေလို့ခုကစုမကောင်းတောင်းပြလိုက်ပါတယ်ရှင်ဟုတ်ကဲ့ပါနာမည့်တကြံကာလကိုဘေးအန္တရာယ်ကင်းကင်းပျော်ပျော်ရွှင်ရွှင်အေးအေးချမ်းချမ်းနဲ့ဖြတ်သန်းနိုင်ပါစေလို့ရမင်းကလည်းစုမကောင်းတောင်းပြပါတယ်ရှင်အလုံးမေမင်္ဂလာရှိတဲ့နှစ်သက်ဖြစ်ပါစေရှင်